အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble ဘောဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော်ကို PUBG Mobile ဘက်ကနေဒီထွက်ရှိထားတဲ့ Season အသစ် C1 S1 ပထမလာရဲ့ဒုတိယအပတ် Week 2 RP Mission တွေကိုအလွယ်တကူဘယ်လိုဖြည့်ရမလဲဒါလေးနဲ့ပတ်သက်ပြီးဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးချိဖို့တိုက်တွန်းလိုပါတယ်ဗျာခဲ့ဒါဆိုကျွန်တော်တို့ချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ Impressive.โอเคဒါဆိုကြောပထမအကုန်ဆုံးတကယ်ကျွန်တော်အနေနဲ့ RP ရဲ့ဝင်ပေးပါဗျာအဲ့ဒါပြီးကျွန်တော် mission နဲ့ဝင်ပေးပါဒီလိုမှကြည့်မယ်ဆိုရင် week 2 mission ထွက်ရှိထားတာရှိပါတယ်ဗျာ week 1နဲ့ပတ်သက်ပြီးမှကျွန်တော် mission တွေမဖြစ်ရသေးဘူးဆိုရင် week 1နဲ့ပတ်သက်တဲ့ video ရဲ့ link ကိုကျွန်တော် description ထဲမှာဖော်ပြပေးလိုက်ပါမယ်ဗီဒီယိုလေးကိုကြည့်ဖို့ပြောလို့ပါတယ်ဗျာနောက်ဆိုတကယ်ကျွန်တော်အနေနဲ့ mission တွေတပတ်ကြိုဘယ်လိုဖွင့်ရမလဲမသိသေးဘူးဆိုရင်တော့ကျွန်တော်ဒီရဲ့ RP mission license card နဲ့ပတ်သက်ပြီးမှ video အသေးစိတ်တစ်ပုဒ်တင်ထားပေးတာရှိပါတယ်ဗျာဗီဒီယိုရဲ့ link ကိုလည်းကျွန်တော် description ထဲမှာဖော်ပြပေးလိုက်ပါမယ်ဗျာဗီဒီယိုလေးကိုကြည့်ဖို့ပြောလို့ပါတယ်ဗျာနောက်ဆိုတကယ်ကျွန်တော်အနေနဲ့ဒီမှာကျွန်တော် RP Royal Pass တွေဘာလဲမွေထား week 2 mission တွေဘာလဲမထွက်ဘူးဆိုရင်လည်းပြဿနာမရှိပါဘူးဗီဒီယိုလေးကို save လုပ်ထားလိုက်ပါနောက်ပတ်ချိန်ကျော် week 2ထွက်လာတဲ့အချိန်တကယ်ကျွန်တော်အနေနဲ့ဗီဒီယိုကြည့်ပြီးမှဒီရဲ့ RP mission တွေကိုဖြည့်လို့ရတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော် week 2နဲ့ပတ်သက်ပြီးတစ်ချက်လောက်ပြောကြည့်ရအောင်ဗျာပထမတစ်ခုကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့ဒီ3ခုတွေကကြိုက်တဲ့တစ်ခု mission ဖြည့်လို့ရပါတယ်ဗျာပထမတစ်ခုကတော့ kill 2 enemy with grenade from 80 meters away in classic mode ဒါတော့ classic mode မှာတကယ်ကျွန်တော်အနေနဲ့18 meter အဝေးမှာရှိတဲ့ရန်သူကိုလက်ပစ်ပုံနဲ့ကျွန်တော်ပစ်ပြီးတိုက်ရမှာဖြစ်ပါတယ်စုစုပေါင်းကျွန်တော်ရန်သူ2ယောက်ကိုတိုက်ရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကြည့်မယ်ဆိုရင်တော့ gift 20 likes to teammate ဒါတော့တကယ်ချင်းတွေကို like 20ကပေးရမှာဖြစ်ပါတယ်နောက်တစ်ခုကြည့်မယ်ဆိုရင်တော့ destroy 10 vehicle tire in classic mode ဒါတော့ classic mode မှာ motor ရင်းနေရဲ့ဘိန်း10ဘိန်းကိုတကယ်ချင်းတို့အနေနဲ့ဖြတ်စီရမှာပဲဖြစ်ပါတယ်ဗျာ3ခုလုံး mission ဖြည့်စီရမလို့ပါဘူး3ခုတွေကကြိုက်တဲ့တစ်ခု mission ဖြည့်လို့ရပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကြည့်မယ်ဆိုရင်တော့ use entry link syringe 10 time in classic mode or mission ignition ဒါဘာကိုပြောရလဲဆိုတော့ classic mode မှာဖြစ်စေဒီရဲ့ evo ground ရဲ့ mission ignition mode မှာဖြစ်စေတကယ်ချင်းတို့အနေနဲ့ဒီရဲ့ entry link syringe ကိုပေါ့ဗျာ C290ကအသုံးပြုရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ kill 10 enemy with MG3 light machine gun in classic mode ဒါတော့ classic mode မှာဒီရဲ့ MG3 light machine gun နဲ့ရန်သူ10ယောက်ကိုတိုက်ရမှာဖြစ်ပါတယ် MG3 light machine gun ကိုတကယ်ကျွန်တော်အနေနဲ့ air drop မှာရရှိမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့3ခုတွေကကြိုက်တဲ့တစ်ခု mission ဖြည့်လို့ရပါတယ်ဗျာပထမတစ်ခုကိုကြည့်မယ်ဆိုရင်တော့ kill 18 enemy with SMG in Los Linos Mirama in classic mode ဒါတော့ classic mode Mirama မြေပေါ်မှာ Los Linos ဆိုတဲ့နေရာရှိပါတယ်အဲ့နေရာမှာ SMG နဲ့ရန်သူ18ယောက်တိုက်ရမှာဖြစ်ပါတယ်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ kill 18 enemy with SMG in Sonovicus military base Erangel in classic mode ဒါတော့ classic mode Erangel မြေပေါ်မှာ Sonovicus military base ဆိုတဲ့နေရာရှိပါတယ်အဲ့နေရာမှာရန်သူ18ယောက်ကို SMG နဲ့တိုက်ရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ kill 18 enemy with SMG in Paradise Resort Sandhawk in classic mode ဒါတော့ classic mode Sandhawk မြေပေါ်မှာ Paradise Resort ဆိုတဲ့နေရာရှိပါတယ်အဲ့နေရာမှာကျွန်တော်ရန်သူ18ယောက်ကိုဒီရဲ့ SMG နဲ့တိုက်ရမှာပဲဖြစ်ပါတယ်ဗျာ3ခုတွေကခြေတဲ့တစ်ခု mission ဖြည့်လို့ရပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့နှစ်ခုတွေကခြေတဲ့တစ်ခု mission ဖြည့်လို့ရပါတယ်ပထမတစ်ခုကတော့ eliminate 50 enemy with M24 in arena ဒါတော့ arena မှာ M24 sniper နဲ့ရန်သူ90ကိုတိုက်ရမှာဖြစ်ပါတယ်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ use M24 to eliminate player 6 time in classic mode or mission ignition ဒါတော့ mission ignition mode မှာဖြစ်စေ classic mode မှာဖြစ်စေဒီရဲ့ M24 နဲ့ရန်သူ6ယောက်ကိုတိုက်ရမှာပဲဖြစ်ပါတယ်ဗျနှစ်ခုတွေကခြေတဲ့တစ်ခု mission ဖြည့်လို့ရပါတယ်ဗျ okay ဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ in classic mode eliminate player with vehicle 6 time as a squad ဒါတော့တကယ်ကျွန်တော်အနေနဲ့ classic mode squad ပေါ့ဗျဒီကကျွန်တော်4ယောက်ပေါ်မှာရန်သူ6ယောက်ကိုကျွန်တော်ကားနဲ့တိုက်ပြီးတိုက်ရမှာပဲဖြစ်ပါတယ်ဗျနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ activate 10 patrol and protection robots in mission ignition ဒါဘာပြောရလဲဆိုတော့တကယ်ကျွန်တော်အနေနဲ့ဒီကကျွန်တော် mission ignition mode မှာရှိမယ်ဆိုရင်ဒီလိုပုံစံစက်ရုပ်ခွေးတွေကိုတွေးမြင်ရမှာဖြစ်ပါတယ်ဒီကကျွန်တော်စက်ရုပ်ခွေးတွေကိုစုစုပေါင်းကျွန်တော်10ကactivate လုပ်ပေးရမှာပဲဖြစ်ပါတယ်ဗျနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ pick up suppressor in 20 matches in classic mode or mission ignition ဒါတော့ mission ignition mode မှာဖြစ်စေ classic mode မှာဖြစ်စေဒီကကျွန်တော် suppressor ကို -10 ကောင်းရမှာပဲဖြစ်ပါတယ်ဗျ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့ PUBG Mobile ရဲ့ C1 S1 ပထမလာရဲ့ဒုတိယအပတ် week 2 RP mission တွေကိုလည်းတကူဘယ်လိုဖြည့်ရမလဲဒါလေးနဲ့ပတ်သက်ပြီးတော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာကျွန်တော်ပထမမှာပြောတဲ့အတိုင်းပဲ week 1နဲ့ပတ်သက်ပြီးမှကျွန်တော် mission တွေမဖြည့်ရသေးဘူးဆိုရင် week 1နဲ့ပတ်သက်တဲ့ video ရဲ့ link ကိုကျွန်တော် description မှာဖော်ပြပေးလိုက်ပါမယ်ဗီဒီယိုလေးကိုကြည့်ဖို့ပြောလို့ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးဝင်ကျေးဇူးတင်ရှိပါတယ်ဗျာ